ချစ်ခဲ့ဘူးတဲ့လွမ်းလေလွမ်းဘူးပါတယ်တိတ်ဆိုရလွယ်လွယ်နဲ့မေးလို့မဖြစ်နိုင်နဲ့မျောလင်းခြင်းမထားတဲ့မှတီးပေမဲ့တတိယနေတယ်ကျင်နာရီနဲ့ကိုချက်တွေတူညီတယ်ဝေးခဲ့တာဘာကြောင့်လဲတို့ဘဝတွေကမကောင်းခဲ့ဘူးကွယ်ဘုံမြင်တွေသာဖြစ်ရင်ကောင်းလိမ့်မယ်တန်ရောတဲ့ညို့တွေမပြတ်နိုင်သေးတော့ခံစားရပါတယ်တကယ်ဆိုဝမ်းတစ်ခုဟာစီးရထားခဲ့ပြီပဲကံချမလိုအတွေ့ကဖြစ်သိမ်းလို့ကြိုးစားလိုက်ပါကွယ်ဒုနှစ်ယောက်ချစ်ဖူးသမျှ